အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့먀ဝင်တက်ဆက်ပေးမှာတော့အခြေရေးအတွက်အစွမ်းထပ်ရရေးရပေးဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့ညီငယ်လေးတူးတွယ်먀ဝင်တက်ဆက်ပေးနေကျွန်တော်မိတ်ဆွေညီကိုမောင်နှမတွေခொနဲ့သားသမီးတွေအားလုံးပဲအတော့လုံရအတော့ချောက်လိုရအောင်ကျွန်တော်ပြန်လည်먀ဝင်တက်ဆက်ပေးခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီရေရာစီစဉ်လေးရအခြေရေးအဆင်ပြေတဲ့မိတ်ဆွေတွေသမီသားတွေလင်မယားတွေအားလုံးလှုပ်လို့ရပါတယ်ခင်ဗျာ AGPD လေး BDF တွေ gate to gate buy to buy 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 ကဲကဲအားလုံးပဲလှုပ်လို့အဆင်ပြေပါတယ်ခင်ဗျာအခြေမှ ကိုက Sam ိုတဖက်လူကအခြေတွေယော့နေတယ်ဒါမှမဟုတ်ကိုယ့်ရဲ့ချစ်သူကအဝေးကိုရောက်နေတယ်ဆင်မချရဘူးဒါမှမဟုတ်လေကိုယ့်ရဲ့ချစ်သူကတခြားတဲ့ယောက်နေပေါ်တော့အတဲ့င်းနေကြားနေတယ်ဒါမှမဟုတ်လေကိုယ့်ရဲ့ချစ်သူကကိုယ့်အပေါ်မှာစိတ်ကုံကျင်တယ်လို့လို့စိတ်မပါဘူးလို့ဖြစ်နေတယ်စားတစ်ဖြစ်ပေါ်များအဲ့လိုအခြေရွဲ့အားနည်းနေတဲ့ဆုံးတရားပြည်တနာတစ်ခုရှိခဲ့ရင်ဒီတရားစီရင်လင်းကိုလုပ်နိုင်ပါတယ်ခင်ဗျာအရန်ကိုလွဲကူတယ်အရန်လဲရိုးရှိပြီးအစွမ်းထက်လုံးပါတယ်ခင်ဗျာဒီတရားစီရင်လေးကိုတော့ကျွန်တော်တို့ဒီ ဆယ်လေးရည်ဒီလောက်ပေးရမှာဖြစ်ပါတယ်ဆယ်လေးရည်တွေမှာထူချိုင်းအစင်ပြေသွားရင်နောက်ထပ်အစင်မပြေခဲ့ရင်လည်းထပ်လုပ်လို့ရပါတယ် ဟုတ်ကဲ့ဒီဒီတိုင်းပဲကျွန်တော်ရကျွန်တော်စီမုတ်ဘီဒင်လာမေးနဲ့မိတ်ဆွေတို့လည်းကျွန်တော်ဒီတိုင်းပဲလုပ်ပြီးလေရှိပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေများတို့ကျွန်တော်ဆရာသားမချံအိတ်ုံဖားမောက်အားလုံးကိုဆရာသားမချံမဲအားလုံးပြန်လဲပြောင်းပြီးခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ရတရားလေးကိုစလိုက်အောင်ဗျာရတရားလေးကိုစောက်ဖို့အတွက်ပရမောင်းတို့လို့တာတော့ဒီမှာတန်းလိုက်တော့တုံးလို့တယ်တန်းလိုက်တော့မိတ်ဆွေတို့အစင်ပြေတဲ့တန်းလိုက်တော့တုံးတုံးလို့ရလေជីကြီးသေးသေးပြဿနာမရှိပါဘူးဒါပေမဲ့ကြီးလေကောင်းလေပါပဲဟုတ်ကဲ့ပြီးရင်ပြောင်းမှုတစ်ခုလုံမယ်ပြောင်းမှုတစ်ခုလုံမယ်ပြီးရင်တော့ကျွန်တော်တို့ရကျွန်တော်တို့ဓပ်ပုံ တတ်ပုံလ pues mm ုံ ups, so <mit> nah းပဲဗျတတ်ပုံတော့ကိုကိုပုံနဲ့ကိုရဲ့ကိုရဲ့ကိုချက်တူကောင်းမလေးပုံနဲ့လုံးမယ်ဒါမှမဟုတ်အိမ်တော်တဲ့ဆိုလို့ရှိနေကိုရဲ့အိမ်တော်ပဲတတ်ပုံပုံနော်ပြီးရင်တတ်ပုံရဲ့နောက်မှာထာဝရမြဲပါစေဆိုပြီးရေးမယ်ဒီမှာထာဝရမြဲပါစေဆိုပြီးရေးမယ်သူ့တတ်ပုံအနောက်မှာလည်းရေးမယ်ကိုတတ်ပုံနောက်မှာလည်းရေးမယ်ပြီးရင်သူ့တတ်ပုံနဲ့ကိုတတ်ပုံနဲ့ကိုဒီလိုမျိုးမြင့်နေချင်းပူးလိုက်မယ်နော်ဒါတော့ကျွန်တော်ဥပမာလေးနဲ့ပြပေးတော့လို့ဒါတော့မမိတ်ဆွေတို့ကလိုင်စင်ပုံတွေတောင်းရရတယ်လိုင်စင်ပုံပဲတောင်းပုံနော်ဒါတခြားပုံတွေကြည့်တော့မှစိုးပါပါတယ် လိုင်းစင်ပုံသုံးပေးပါပြီးရင်ကျွန်တော်တို့ပြောင်းမှုအခုံလေးကိုထည့်ပြရမှာဖြစ်ပါတယ်နော်ကျွန်တော်ပြောင်းမှုလေးကိုထည့်လိုက်မယ်နော် Okay ဒါဆိုကျွန်တော်ပြောင်းမှုလေးကိုထည့်လိုက်မယ်ပြောင်းမှုလေးအခုံလေးကိုတော့မိတ်ဆွေတို့အရင်ပြသလို့ထည့်လိုက်ပါဦးနော်အရင်ပြသလို့ထည့်လိုက်ပါပြီးဒါကတော့ကျွန်တော်ထပ်ပုံဝကြီးနေလို့ပေါ့နော်ဒီကလေးတို့ကဒီကလေးတို့ကလိုင်းစင်ပုံလေးဆိုအตาလေးဝင်သွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့မိတ်ဆွေလိုင်းစင်ပုံပဲသုံးပေးပါနော်လိုင်းစင်ပုံပဲသုံးမယ်ဒီလိုမျိုးပြောင်းမှုချလေးကိုဒါလေးထည့်လိုက်မယ် เทพนี่เราတို့조ອອ ની ແດຫາເຈີນເຈີນນີ້ມາ조ອນີ້ຫາລໍເສເຈີນຕໍ່ຢູ່ມານະນະຫົວຜິດນະບໍນໍດັ່ງຈັ່ງເຈີນເມິດສົມຍາດແລ້ວ조ອນີ້ແປມາຜິດວ່າເປ조ອນີ້ແນ່ແພ조ອນີ້ກະດີວ່າ조ອນີ້ບາ조ເບຜິດໆອ້ជី조ເບຜິດໆຫາ조ເບຜິດໆ조ອນີ້ພຽງປີດາແບ조ອນີ້ແນ່ຕົງເບຄວນແປແປໄປມານໍ조ອນີ້ແນ່ຄວນແປແປມາດຽວເລື້ອຍບໍ່ຄວນຂຸນນໍາແປຄວນແປຄວນແປແປໄປບໍນໍຄວນແປແປໄປແມ ဒါတော့ကျွန်တော်ဥပနဲ့ပြပြတဲ့အတွက်ကြောင့်မို့ခုနှစ်ပတ်တော့ပတ်မပြတော့ဘူး။ဒါပေမဲ့မိတ်ဆွေများကတော့ခုနှစ်ပတ်ပြောင်ပတ်ပေးပါနော်။ခုနှစ်ပတ်ပြောင်ပတ်မယ်နော်။ဒါတော့ကျွန်တော်ဥပနဲ့ပြတဲ့အတွက်ကြောင့်ကျွန်မတို့ကျွန်တော်ခုနှစ်ပတ်ပတ်မပြတော့ဘူး။ကျွန်တော်တော့ကျွန်တော်ဒီမှာတစ်ပတ်ပဲပတ်ထားပါ့ပေါ့နော်။မိတ်ဆွေများကတော့ခုနှစ်ပတ်ပြောင်ပတ်ပါ။ကျိုးနေရတော့အကြည့်ကျိုးရတယ်၊ပိုးကျိုးဖဲကျိုးဘာကျိုးနေနေရတယ်ကျိုးနေဖြစ်ပြီးတာပါပဲဗျာ။ပြီးရင်ကျွန်တော်တို့ဒီတန်လိုက်တော့မော်လီယိုဒီလိုလေးတင်ထားလိုက်ပါအဆင်ပြေတယ်လို့တင်ပါဘယ်လိုပဲတင်နေကိစ္စမရှိဘူး။အဓိကတင်သွားဖို့ကအရေးကြီးတယ်။ ဒါဆိုရင်ကျွန်တော်တို့ကျွန်တော်တို့ကျွန်တော်တို့ကိုယ့်ရဲ့သမီစားပုံနေနဲ့ကျွန်တော်တို့ပုံနေဒီထဲမှာ ਨੇ ပြောင်းမှုရဲ့ဈားထဲမှာရောက်နေမယ်ကျွန်တော်ကျွန်တော်တို့လည်းကျိုးနီနဲ့ခုနှစ်ပတ်ပတ်ထားတယ်ဒါဆိုခုနှစ်ပွားခါအများကြီးပဲပေါ့ဗျာဆိုလိုရင်းကတော့ပြီးရင်တန်းလိုက်တုံးနဲ့ဆွဲငင်ထားတယ်ကျွန်တော်တို့ကျွန်တော်တို့နားအောင်ကျွန်တော်တို့နားအောင်နဲ့ဖတ်ခွာမသွားအောင်ကျွန်တော်တို့တခြားလူတွေစိတ်လိမ်မသွားအောင်သူ့စိတ်ကိုဖမ်းစားထားတဲ့သဘောပေါ့ဗျာ အဲ့ဖနာတိုင်းဆိုလို့တခြားနီးလို့မထင်ပါနဲ့เนาะကိုယ့်ချစ်သူကကိုယ့်ဘုံမှာအမြဲတမ်းပဲစိတ်ရောက်နေအောင်ကိုယ်ပဲချစ်နေအောင်လို့လုပ်တဲ့အစီအဉ်လေးပဲဖြစ်ပါတယ်။တူတယောက်မှာထိခက်နစ်နာတာမျိုးလည်းမရှိဘူး။တကယ်ကိုအဆင်ပြေပြီးလွယ်ကူရိုးရှင်းတဲ့ခြေရာအစီအဉ်လေးပဲဖြစ်ပါတယ်။တချို့သောအစီအဉ်များလည်းများစွာရှိပါတယ်။တချို့သောအစီအဉ်တွေကကျွန်တော်မိတ်ဆွေတို့လောက်ရတာခင်ခင်ဖြစ်မှာဆိုလို့ကျွန်တော်မတင်ဆက်ပေးရပါဘူး။ဒီနည်းလေးကတော့လွယ်တာလေးလွယ်ကူတယ်။လွယ်ကူရိုးရှင်းမြောထိတယ်ထိရောက်တယ်မြင်လည်းမြင်ဆန်တယ်အကျိုးပေးလည်းမြင်လာပါတယ်ခင်ဗျာ။ဒါကြောင့်ကျွန်တော်မိတ်ဆွေတို့များအတွက်ကျွန်တော်မျိုးတစ်ဆက်ပေးခြင်းပဲဖြစ်ပါတယ်။ ဘာမ وضوع တန် healthy, tacos, well done, do else, trips, group, းလိုက်တုံးလုံးမယ်ပြောင်းမှုတပုတ်လုံးမယ်ပြောင်းမှုကြားထဲမှာကိုတပုတ်နဲ့သူ့တပုတ်နဲ့ပူးပြီးရေးမယ်တပုတ်နောက်ပါတယ်ထာဝရမြေပါစီစရေးမယ်ပြီးရင်ကြိုးအနည်းငယ်ခုနှစ်ပတ်ပတ်မယ်ကြိုးအနည်းငယ်ခုနှစ်ပတ်ပတ်ပါနော်ဘာကြိုးနဲ့ဖြစ်ရရပါတယ်ပြီးရင်ကျွန်တော်တို့တွေဒီစီရင်လေးကိုကျွန်တော်တို့ရဲ့အိတ်တန်းလေးမှာထားရင်မှာဖြစ်ပါတယ်မိတ်ဆွေတို့ကရင်နားလေးမှာထားရလို့ရတယ်အိတ်တန်းလေးမှာထားလို့ရပါတယ်ဟုတ်ကဲ့ဒီစီရင်လေးကိုခုနှစ်တီးလောက်ထားမယ်ခုနှစ်ခုနှစ်ပြေးသွားရင်နောက်ထပ်ပြောင်းမှုတပုတ်အစ်တစ်ထပ်လဲမယ်ပြောင်းဖို့တော့ အဆင်ပြေတယ်လို့ဆုံးနိုင်လို့ရပါတယ်ကုတ်ကိုပြုတ်စားလဲရတယ်ကုတ်ကိုပြုတ်စားပလိုက်လဲရတယ်ဒါမှမဟုတ်လဲအဆင်ပြေလို့လုံလို့ရတယ်เนาะရေးတဲ့တော့မျောလို့မရဘူးเนาะရေးတဲ့မမျောပါနဲ့ကုတ်ကိုပြုတ်စားလဲရတယ်သူမြောက်ကိုပိတ်လိုက်လဲရတယ်ဒါဒါမှမဟုတ်လဲအဆင်ပြေလို့လုံပြလိုက်လို့ရတယ်เนาะအဓိကတော့ရေးတဲ့မျောလို့မရဘူးကုတ်ကိုပြုတ်စားမိဆိုတော့ကောင်းတယ်ပေါ့เนาะဒါကြောင့်ဒါကြောင့်မို့ခုန်ရက်ခံအောင်လို့မလို့ပြောင်းမှုအခွန်လုံးဝမခွာပါနဲ့เนาะဒါမှကုတ်ကိုပြန်ပြုတ်စားလို့ရမှာပါเนาะကုတ်ကိုပြုတ်စားလိုက်လို့ပိုကောင်းပါနဲ့เนาะ ဟုတ်ကဲ့ပြီးရင်အဲခုနှစ်တစ်ပတ်ပြီးလို့ရရှင်နောက်ထပ်ပြောင်းမှုအစ်တစ်ထက်ထဲမှာထုံဤတိုင်းပဲအဲဒီနေ့မှာကျွန်တော်အဲလိုရလေးတစ်ခုပြောမှာပြောမှာလေးရှိပါတယ်အဲ့ဒါဆိုတော့ဒီရေတာစီဇန်လေးကိုမဏ္ဍပိုင်လုတ်ပါမဏ္ဍပိုင်လုတ်ပြီးရင်ညာအဲ့ရဝင်ခန်းနေအဲ့ရဝင်ခန်းနေမှာပြောင်းမှုလေးကိုကြည့်ပြီးပြောမှာလေးရှိပါတယ်ပြောင်းမှုကို ठी ပြီးပြောမှာဗောနော်ပြောင်းမှုကိုဒီလိုလေး ठी ပြီးပြောမှာ ठी ပြီးပြောမှာဘာပြောမှာလဲဆိုတော့ဥမာကိုယ့်ရဲ့ချစ်သူကိုယ့်အကောင်မလေးနာမည်ကမဖြူဖြူမောင်နေဖြူမောင်နီပေါ့ဗျာဥမာ ဟောပဲဖြစ်ဖြစ် GPG ပဲဖြစ်ဖြစ်เนาะ BDF ပဲဖြစ်ဖြစ်ဘလိုပဲဖြစ်ဖြစ်ပေါ့ဗျာကိုယ့်ရဲ့ကောင်းလေးဖြစ်ကိုယ့်ရဲ့ကောင်းမလေးဖြစ်နာမည်ကိုပြောမယ်ပြောပြီးတော့ငົ້າအမြသတိရနေပါစေငົ້າအမြသတိရနေပါစေဆိုပြီးတော့5ခေါက်ပြောမယ်5ခေါက်ပြောมาနော်ငົ້າအမြသတိရနေပါလေသူ့ရဲ့နာမည်တို့ပြောအောင်နော်ဥမာ map ဖြူငົ້າအမြသတိရနေပါလေမောင်ဖြူငົ້າအမြသတိရနေပါလေဆိုပြီးတော့အဲ့လိုမျိုး TV ပြောမယ်ဒါဆိုလို့ရှိရင်ခုနရဲ့အတွေးမှာပဲကျွန်တော်တို့ရဲ့အခြေလေးရော့တော့တာလေးပို့လို့ခိုင်မဲ့လာစေတယ် ကိုပြင်ပြီးဆိတ်လိုက်လာစေတဲ့အဝေးရောက်နေတဲ့ခြေသူတွေအဆင်ပြေသွားစေတဲ့ဟောလင်မယားလေးအဆင်မပြေတဲ့အဆင်ပြေသွားစေတဲ့ဆွမ်းတဲ့ကြတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ခင်ဗျာခောက်ကဲကြည်ရှုနာစင်ပြေတဲ့မိတ်ဆွေအားလုံးအထူးကျေးဇူးတင်ပါတယ်မိတ်ဆွေတို့မတိတာမရှင်းတာရှိနေကုမမေးခဲ့ပါမိတ်ဆွေတွေခက်ခဲတယ်မိတ်ဆွေတွေအဆင်မပြေတာတွေကုမမေးခဲ့ရေးကလေးလိုရပါတယ်ကျွန်တော်အခုလိုပဲဗီဒီယိုလေးလုတ်ပြီးဖြည်းဖြည်းပြန်လည်ပြေကြားပေးတင်ဆက်ပေးပါရယ်ခင်ဗျာမိတ်ဆွေအားလုံးပဲအချိန်မှအဆင်ပြေကြပါစေ 大家病院到蘭金小蘭難嫁吧試塔瑞勒拖移嫁吧可娘